မင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာ Microsoft Excel အတွက် drop down list လေးတွေဘယ်လိုဖန်တီးရမလဲဆိုတဲ့နည်းလမ်းလေးတွေဝေမျှပေးသွားပါမယ်အဲ့တော့ drop down list ဆိုတာဘာလဲဆိုရင်ကျွန်တော် data entry ပေါ့ data စင်းတွေတွင်းတဲ့အခါမှာကိုယ်တိုင်ရိုက်ထည့်စရာမလိုအောင်မှတ်မှန်းအောင်လို့ဒီ list တွေနဲ့သတ်မှတ်ပေးထားတာပါဥပမာမြို့နယ်တွေရွေးခိုင်းတာအသက်တွေရွေးခိုင်းတာယာရူးတွေရွေးခိုင်းတာယောက်ျားလေးမိန်းကလေးရွေးခိုင်းတာစသည်ဖြစ်ပေါ့နော်ဒီလိုရွေးရတဲ့အခါမှာကျွန်တော်ဒီလို drop down list လေးတွေတွေ့ဘူးလိမ့်မယ်အဲ့တော့ဒီလို drop down list လေးတွေကိုကျွန်တော်ဒီ Excel ထဲမှာဘယ်လိုဖန်တီးရမလဲ drop down list ကဘာအတွက်သုံးရလဲဆိုတာကိုဒီဗီဒီယိုလေးမှာအသေးစိတ်လေးပြပြပေးသွားပါမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်ကမြို့နယ်ရှိတိုင်းရှိမယ်တိုင်းပြီးတိုင်းနေအောင်မှာ KI နေရှိမယ် KI နေအောင်မှာမြို့နယ်တွေလာမယ်ပေါ့နော်တိုင်းနေရလည်းအများကြီးရှိမယ် KI နေရလည်းအများကြီးရှိမယ်မြို့နယ်တွေကလည်းရှိမယ်ဆိုတဲ့အခါမှာကျွန်တော် data တွေဆင်းသွင်းတဲ့အခါမှာဒီအချက်လက်တွေကိုမမားစေချင်ဘူးဆိုရင်ဘာလုပ်ထားလို့ရလဲဆိုရင်ကျွန်တော်အခုပြောပြမယ် data validation ကိုသုံးပြီးတော့ဒီ drop down list တွေနဲ့ကတ်တက်ထားလို့ရပါတယ်မမားအောင်ပေါ့ဆိုလိုတဲ့သဘောကအခုဒီမှာဆိုရင်ကျွန်တော်ရန်ကုန်တိုင်းအောက်မှာ KI 3ခုနမူနာလေးထားထားတယ် KI 1အောက်မှာမြို့နယ်3ခုပါတယ် KI 2အောက်မှာမြို့နယ်4ခုပါတယ်အဲ့တော့ဒါလေးကနမူနာပုံစံလေးပေါ့နော်မန်လေးမှာဆိုလဲဒီမှာ KI 3ခုရှိတယ်သူ့အောက်မှာမြို့နယ်2ခုသူ့အောက်မှာမြို့နယ်1ခုအဲ့တော့ပစ္စည်းတွေဆိုလဲတူတူပဲရတယ်နော်ဆိုပါစို့ဒါလေးကကျွန်တော်တို့category လေးပေါ့ဒီမှာ computer category ရှိမယ်ပြီးရင် phone category ရှိမယ်ပြီးတော့ရင်tablet category ရှိမယ်အဲ့တော့ computer ဆိုတဲ့အောက်မှာDell ရှိမယ် Lenovo ရှိမယ် HP ရှိမယ် Dell အောက်မှာ Dell model number ဘလောက်ပေါ့ HP ဆို HP ရဲ့ model ဘလောက်ဒီလိုပုံစံမျိုးကျွန်တော်တို့အဆင့်ဆင့်ရွေးချင်တဲ့ခါမျိုးဆိုအခုနီလန်းလေးကိုတုံးကြည့်လို့ရပါတယ်အခုဒီမှာဆိုကျွန်တော်တို့လုပ်ထားတဲ့အတိုင်းလေးဆိုရင်ဒီမှာရန်ကုန်ဆိုပြီးတော့ရွေးလိုက်တာနဲ့ဒါလေးခဏဖြတ်မယ်နော်ဒီဘက်ကရန်ကုန်လို့ရွေးလိုက်တာနဲ့ဒီဘက်ကသူနဲ့သက်ဆိုင်တဲ့ KI 1နဲ့3ပဲပေါ်စီခြင်းတယ်ပြီးတော့အဲ့တည်းက KI 2ကိုရွေးလိုက်တာနဲ့သူနဲ့သက်ဆိုင်တဲ့မြို့နယ်4နဲ့5ပဲပေါ်စီခြင်းတယ်အဲ့လိုမဟုတ်ဘူး KI 3လို့ရွေးထားတယ်ဆိုရင်ဒီဘက်မှာမြို့နယ်6နဲ့ခွန်လာပြီးတော့ပြစီခြင်းတယ်အဲ့လိုမဟုတ်ဘဲနဲ့ဒီရှေ့ကကျွန်တော်တို့မန္တလေးလို့ရွေးလိုက်တာနဲ့ဒီဘက်ကွက်မှာဒီ KI သူနဲ့သက်ဆိုင်တဲ့ KI ပေါ့အဲ့တော့ဒါလေးကိုကျွန်တော်တို့က format တွေပဲသုံးထားတယ်ဆိုရင်နောက်ကွက်တွေမှာလည်းလိုက်ပြီးတော့ဖြည့်လို့ရသွားပြီဆိုပါစို့ကျွန်တော်ဒီမှာရွေးလိုက်ရောနောက်ထပ် tab ခေါ်လိုက်မယ်ရှေ့က data တွေကတော့ကိုကြိုက်တာထပ်ဖြည့်ပေါ့နော်ကျွန်တော်တို့ဒီ drop down list လုပ်တဲ့အပိုင်းလေးကိုပဲဖြတ်ပြီးတော့ပြုတ်ပေးတာပါဆိုပါစို့ကျွန်တော်တို့ကနေပြီးတော့ KI နံပါတ်8မြို့နယ်15ဆိုပြီးတော့စင်းသွင်းခြင်းတယ်ဒါဆိုဒီဘက်ကနေနေပြီးတော့ဆိုတာလေးရွေးလိုက်နေပြီးတော့ရွေးလိုက်ပြီဆိုတာနဲ့ဒီဘက်က KI ကကျွန်တော်တို့မှားစရာအကြောင်းမရှိတော့ဘူးဘာလို့လဲဆိုရင် data validation လေးနဲ့ကန့်သက်ထားတာဖြစ်တဲ့အတွက်ဒီဘက်က KI ခွန်နဲ့8ပဲပေါ်လာပြီဆိုပါစို့ KI 8ဆိုရင်ဒီမှာ KI 8လို့ရွေးလိုက်တာနဲ့ဒီဘက်မှာမြို့နယ်15ပဲရွေးလို့ရတော့တယ်တခြားဘာမှရွေးလို့မရတော့ဘူးအဲ့တော့ကျွန်တော်တို့ပစ္စည်းစင်းတွေပါလုပ်တဲ့အခါမှာလည်းတူတူပဲလေဒီဘက်မှာ computer လို့ရွေးလိုက်တာနဲ့ဒီဘက်မှာ Dell တို့ HP တို့Acer တို့ပဲပေါ်မယ် Dell လို့ရွေးလိုက်တာနဲ့ Dell ရဲ့ model နဲ့ပဲရွေးလို့ရစေချင်တယ်အဲ့တော့ဒါဆိုဒီလိုပုံစံမျိုးလုပ်ချင်တယ်ဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုရင်ဒီ data validation လေးသတ်မှတ်ပေးဖို့လိုတယ်ပြီးတော့ data validation သတ်မှတ်ဖို့အတွက်ဆိုကျွန်တော်က name manager သတ်မှတ်တာလေးနားလည်ဖို့လိုတယ်အဲ့တော့ဒီဟာလေးအတွက်ဆိုကျွန်တော်ကအပိုင်းလေးနှစ်ခုသုံးမယ်ပထမတစ်ပိုင်းက formula တွေက name manager သတ်မှတ်တာဘယ်နေရာကဘယ်ကွက်တွေကဘာ name လေးပါဆိုသတ်မှတ်တာရယ်နောက်တစ်ခုကအဲ့သတ်မှတ်ထားတဲ့ name တွေကိုဒီကွက်ဘယ်ကွက်လေးတွေမှာဘယ်နန်းကနာမည်တွေပဲပေးသုံးခွင့်ရှိပါမယ်ဒီလိုပုံစံမျိုးလေးပါโอเคဒါဆိုကျွန်တော်တို့ဒီပိုင်းလေးဒါလေးကိုလက်တွေ့လုပ်ကြည့်အောင်ပါလက်တွေ့လုပ်အရင်စင်းသွင်းထားလေးကျွန်တော်ဖြတ်လိုက်မယ်နော်ကျွန်တော်ပေး name manager ပေးထားလေးဖြတ်လိုက်မယ်ပြီးတော့ရင်ဒီ data validation သတ်မှတ်ထားလေးတွေကျွန်တော်အကုန်လုံးဖြတ်ခဲ့လိုက်ပြီเนาะโอเคဒါဆိုရင်ကျွန်တော်တို့ဘာမှရွေးချယ်စရာမရှိတော့ဘူးโอเคအဲ့တော့အခုအစအနေကျွန်တော်တို့ပြန်ပြီးတော့သတ်မှတ်ပါမယ်เนาะပုံမှန်ကတော့ဒီဟာလေးက data တက်တနေရာမှာရှိလိမ့်မယ်ဒီမှာကျွန်တော်တို့ဆင်းသွင်းရမယ့် data ကနောက်ထပ် sheet တစ်ခုမှလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါကြိုက်သလိုလုပ်လို့ရပါတယ်เนาะအခုလောဆယ်မြင်တာအောင်ကျွန်တော်တို့ဒီ sheet တစ်ခုထဲမှာရင်ဆင်းသွင်းတဲ့ပုံစံလေးset up လုပ်တဲ့ပုံစံလေးပြပြပေးသွားပါမယ်အရင်ဦးဆုံးကျွန်တော်ဒီအကွက်ကလေးမှာဗာထည့်ချင်တာလဲဆိုရင်ဒီနန်းလေးက data လေးထည့်ချင်တာရန်ကုန်တို့မန်လေးတို့နေပြည်တော်တို့ပထမဦးဆုံးထည့်သွင်းချင်တဲ့ data လေးကိုဒီဘက်မှာရိုက်ထည့်လိုက်တယ်ရိုက်ထည့်ပြီးဒီ area လေးကိုကျွန်တော် select ပေးလိုက်မယ်ရန်ကုန်မန်လေးနေပြည်တော်ဒါလေးကိုဘယ်ထဲမှာသွားသတ်မှတ်လိုက်မလဲဆိုရင် formula တွေက define name ဆိုပြီးတော့ကျွန်တော် name သတ်မှတ်လိုက်မယ်သူ့ကိုဘာလို့ပေးလိုက်မလဲဆိုရင် CIDYCT ဒါလေးတစ်ခုပဲကျွန်တော်အရင်ဆုံးဒီထဲကနေကိုယ်တိုင်ရိုက်ထည့်ပြီးတော့ယူတာပါ
ဒါဆိုရင် formula တွေကိုသွားဆက်လက်ပေးတဲ့အခါအရေးကြီးရယ်နော်ကိုလူကျင်တာလေးကိုလူကျင်တာလေးပဲတည်တံ့ရွေးပြီးဆက်လက်ပေးမယ်ပြီးသွားရင်ဒီမှာ name ဆိုတဲ့နေရာမှာ CIDYCT လို့ယူမယ်အဲ့တော့ဒီမှာတစ်ခုတတိထားစရာလေးရှိတယ်ဘာတတိထားဖို့လိုလဲဆိုကျွန်တော်ကဒီ name တက်မှတ်တဲ့အခါ space တွေခြားလို့မရဘူးနော် space တွေခြားလို့မရဘူးပြီးသွားရင်dash တွေသုံးလို့မရအောင်เนาะ hero တန်းတန်းပဲကျွန်တော်တို့ဒီလို dash သုံးရင် underscore ဆိုတာလေးသုံးပေးဒါမှမဟုတ်တက်ဆက်တဲ့ရေးပေါ့เนาะခုလောဆယ် CT လို့ပဲရေးလိုက်တယ်ပြီးတော့ရင် okay လို့ပေးလိုက်ဒါဆိုရင်ဒီ nan လေးကအကွက်ကလေးကိုကျွန်တော်က CT ဆိုပြီးတော့နာမည်လေးသတ်မှတ်လိုက်တယ်ပြီးတော့ရင်ဒီထဲမှာထဲမဲ့ data တွေဒီ CT က data ပဲထည့်ခွင့်ပေးပါမယ်ဆိုပြီးကျွန်တော်တို့ပြန်ပြီးတော့list လုပ်မယ်ဘယ်ကနေသွားမလဲဆိုရင် data တွေက data validationအဲ့တော့ဒီပိုင်းလေးတွေကလေကျွန်တော်တို့ခုမှစပြီးတော့ Excel လေးလာတယ်ဆိုရင်တော့လိုက်လို့ဖို့နည်းနည်းခက်ကောင်းခက်လိမ့်မယ်เนาะကိုကအထိုင်းလျောက် Excel နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှေ့က formula ချိတ်တာလေးတွေ name manager တတ်မှတ်တာလေးတွေပြီးရင် data validation ရဲ့သဘောတရားလေးဒါလေးအခြေခံသိထားမှာပဲလိုက်လို့ဖို့လွယ်ပါလိမ့်မယ်เนาะအခုဒီမှာဆိုရင်ကျွန်တော် link ဆိုပြီးတော့ရွေးလိုက်မယ်ပြီးတော့ရင်ဒီမှာ source ဆိုတဲ့နေရာလေးမှာF3 လေးနှိပ်လိုက်လို့ရတယ် keyboard ကနေเนาะ source ဆိုတဲ့နေရာမှာကစားချရိုက်ထည့်လို့လည်းရတယ် CT လို့ရိုက်ထည့်ရမှာကျွန်တော်မရိုက်ထည့်တော့ဘူး keyboard ကနေ F3 ကိုနှိပ်လိုက်မယ် F1 F2 F3 function key เนาะ F ရဲ့3ရဲ့မဟုတ်ဘူးfunction key F3 ကိုနှိပ်လိုက်မယ်ပြီးတော့ရင်ဒီမှာ CT ဆိုတာလေးရွေးပြီးတော့ရင် okay လို့ပေးလိုက်ပြီးတော့ရင် okay လို့ပေးလိုက်မယ်ဒါဆိုရင်ဒီတိုင်းဒေတာကြီးဆိုရွေးရမယ့်နေရာလေးမှာဒီနန်းကစက်ကလုံးလေး3ခုပါလာပြီတကယ်လို့ဒါကျွန်တော်ကထပ်တိုးကျင်သေးတယ်ဆိုရင်တယောက်မှထပ်တိုးပေါ့ဒါပေမဲ့ထပ်တိုးဖို့အတွက်ထပ်တိုးမယ်ဆိုရင်တော့ဘာလုပ်ဖို့လိုလဲဆိုကျွန်တော်ကဒါကို table နဲ့တိစောက်ပြီးတော့table နဲ့နေသတ်မှတ်ဖို့တော့လိုပါတယ်ဒီကတော့ဒီသဘောတရားနားလဲနောက်ကိုကြိုက်တယ်လို့ပြန်ပြီးတော့ထပ်တိုးတာလေးလုပ်လို့ရတယ်အခုလောဆယ်တော့ကျွန်တော်ရှုပ်သွားမှာဆိုလို့ဒီ3ခုပဲလုပ်လိုက်ပါမယ်ဒီမှာရန်ကုန်လို့ရွေးလိုက်တာနဲ့ဒီဘက်မှာဗာလီကျလာစေချင်တာလဲဆိုရန်ကုန်နဲ့ပတ်သက်တဲ့ခရိုင်3ခုကိုကျလာစေချင်တာဒီဘက်မှာမန္တလေးလို့ရွေးလိုက်တာနဲ့ဒီဘက်မှာမန္တလေးနဲ့ပတ်သက်တဲ့ခရိုင်3ခုကိုကျလာစေချင်တယ်အဲ့တော့ကျလာဖို့အတွက်ကကျွန်တော်ဘယ်လိုလုပ်ဖို့လိုလဲဆိုရင်ဒီရန်ကုန်တို့မန္တလေးတို့နေပြည်တော်တို့နဲ့တို့မှာဘယ်လိုခရိုင်တွေပါလဲဆိုတာကိုတွားပြီးတော့နေထဲမှာတွားသတ်မှတ်ဖို့လိုပါတယ်ဘယ်ကနေတွားသတ်မှတ်ရလဲဆိုရင်ဒီမှာဒီနာမည်တွေကလေ speed ဒီမှာပေးထားတဲ့ရန်ကုန်တို့မန္တလေးတို့နေပြည်တော်တို့စက်လုံးနဲ့ဓာတ်ရိုက်တူဖို့လိုပါတယ် speed တွေလည်းချားလို့မရဘူးစက်လုံးတွေမားလို့လည်းမရဘူး speed တွေလည်းပို့လို့မရပါဘူးအဲဒါကြောင့်မလို့ကျွန်တော်တို့ဒီဘက်မှာရေးထားတဲ့စက်လုံးလေးတွေပဲ copy ကူးပြီးဒီမှာထည့်ပါဒါလေးကို copy ကူးပြီးဒီမှာထည့်ပါ copy ကူးပြီးတော့ဒီမှာထည့်ပါဒါမှသာလျှင်ကျွန်တော်တို့ဒီအကုန်လုံးကိုဆက်လက်လေးပေးလိုက်မယ်အခုဘာလို့ချင်တာလဲဆိုရင်ရန်ကုန်အတွက်ပြန်မရိုက်တော့ဘူးเนาะနောက်ဟာတွေအကုန်လုံးပြန်မရိုက်တော့ဘူး copy ပဲသုံးမယ်ရန်ကုန်အတွက်ဒါခရိုင်နေလေးရန်ကုန်ထဲမှာဘာတွေပါလဲဆိုတာကိုကျွန်တော်တို့သတ်မှတ်မယ်မန်လေးထဲမှာဘာတွေပါလဲဆိုတာကိုသတ်မှတ်မယ်ဘယ်ကနေသွားသတ်မှတ်မလဲဆိုရင် formula တွေကိုသွားပြီးသွားရင် define name define name နဲ့မသွားတော့ဘူးစောစောကတော့ဒီ3ခုပဲ select ပေးထားတဲ့အတွက် define name နဲ့သွားတယ်အခုကကျွန်တော်တို့ create from selection ဆိုတာလေးကိုသုံးပါမယ် select ပေးတာလည်းအရေးကြီးပါတယ်เนาะ select ပေးတာလည်းအရေးကြီးတယ်ဒီ query လေးကို select လေးပေးဒီကနေတီเนาะ select ပေးပြီးသွားရင် create from selection ဆိုတာလေးလုပ်ပြီးသွားရင်ဒီမှာ left column ကိုသုံးပြီးတော့ left column ဆိုတာဒါလေးဒီ column name လေးကိုသုံးပြီးတော့ define လုပ်ပေးပါ name သတ်မှတ်ပေးပါ okay လုပ်ပေးလိုက်မယ်ဒါဆိုရင် name manager ထဲမှာရန်ကုန်ဆိုတဲ့နာမည်နဲ့ဗာလီဖြစ်သွားပြီလဲဆိုရင် name လေးတစ်ခုဝင်သွားပြီအဲ့လိုပဲ Mandalay select လေးပေး select ပေးတာအရေးကြီးရယ်เนาะဒီလိုအကုန်လုံးမဟုတ်ဘူးဒီ area လေးပဲ select ပေးခရိုင်6.8ဆိုလဲဒီမှာဆက်ပြီးတော့ select ပေးလို့ရတယ် create from selection ဆိုတာနေ left column ပဲเนาะပြီးတော့ရင် okay နေပြီးတော့ဆိုလဲတူတူပဲcreate from selection left column okay ဒါဆိုရင်ဒီဘက်က Mandalay ဆိုတာလေးရွေးလိုက်မယ် Mandalay ရွေးလိုက်တာနဲ့ဒီဘက်မှာခရိုင်ဆိုတာကိုကျွန်တော်ဒီဘက်က Mandalay ရဲ့ data ကိုယူပြီးတော့သုံးပါမယ်ဆိုတော့ Indirect function လေးပြန်သုံးမယ်အဲ့တော့ဘယ်လိုသုံးမလဲဆိုရင် data တွေကိုသွား data validation တွေကိုသွားအဲ့တော့အရင်တုန်းကဒီ name manager မလုပ်ခဲ့ဘူးဆိုရင်တော့နည်းနည်းရှုပ်ကောင်းရှုပ်လိမ့်မယ်เนาะ Indirect function လေးကိုမသိထားဘူးဆိုလည်းနည်းနည်းရှုပ်ကောင်းရှုပ်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့ပြန်လေးရှိထားရင်တော့လိုက်လို့လွယ်မှာပါနော်အဲ့တော့ဘယ်ကနေသွားမလဲဆို list တဲကိုသွားမယ်ဒီနေရာလေးမှာကျွန်တော်တို့အများချင်းထိုး INDIRECT Indirect ဆိုပြီးတော့ဒီဘက်က Mandalay ရဲ့အကွက်ကလေးကိုသွားနေလိုက်ပြီးသွားရင်ဒီဒေါ်လာဆိုင်းတွေပြတ်နော်ဒေါ်လာဆိုင်းတွေပြတ်ပြီးသွားရင်ဒေါ်လာဆိုင်းတွေပြတ်ကွင်းပိတ်လိုက်မယ်ဒီသဘောတရားလေးကဘာလဲဆိုရင် Indirect H2 ဆိုတာကတဲ့ဒီဘက်ကပုံမှန်ဆိုရင်လေခဏလေးနော်မြာချင်းထိုးပုံမှန်မြာချင်းထိုး H2 လို့ရွေးလိုက်မယ်နော်ရိုးလေးပဲနော်မြာချင်းထိုး H2 လို့ပဲရွေးခြင်းမယ်ဘာဖြစ်လာမလဲဆိုဒီမှာ Mandalay ဆိုရင်ဒီဘက်မှာလည်း Mandalay ဒီဘက်မှာလည်း
နေပြည်တော်ဆိုရန်ကုန်လို့ရွေးလိုက်တယ်ဆိုရင်ဒီဘက်မှာရန်ကုန်ဒီလိုပုံစံမျိုးနော်ပြီးတော့ရင်ဒီဘက်မှာနေပြည်တော်လို့ရွေးလိုက်ရင်ဒီဘက်မှာနေပြည်တော်တကယ်ကြလို့မဟုတ်ဘူးလေနေပြည်တော်မဟုတ်နေပြည်တော်နေတက်မှတ်ထားတဲ့နေပြည်တော်ဆိုခုနတက်မှတ်ထားတဲ့ဒါလေးနေပြည်တော်တက်မှတ်ထားတဲ့နေမဲ့နေကြတဲ့က data ကိုယူသုံးမှာဖြစ်တဲ့အတွက်ကျွန်တော်က direct ဒီဘက်မှာနေပြည်တော်ဆိုတာယူတာမဟုတ်ဘူး indirect အနေနဲ့ယူမှာဖြစ်တဲ့အတွက်ဒီမှာ data validation ထဲမှာ indirect ဆိုပြီးတော့ပြန်သတ်မှတ်ဖို့လိုတယ်ရှေ့လေးမှာသွားရေးမယ် indirect indirect ပြီးတော့ရင်ကွင်ပိတ်လိုက်ရတယ်နော်ပြီးတော့ရင် okay လို့ပေးလိုက်ရတယ်ဘာမှမဖြစ်ဒေါ်လာဆိုင်ပဲဖြုတ်လေပြီးတော့ရင် okay လို့ပေးလိုက်မယ်ဒါဆိုရင်ဒီဘက်ကနေပြည်တော်လို့ယူလိုက်တာနဲ့ဒီဘက်မှာခရိုင်ခွန်တို့ရှစ်တို့ပေါ်လာပြီပြီးတော့ရင်ဒီဘက်မှာရန်ကုန်လို့ယူလိုက်တာနဲ့ဒီဘက်မှာရန်ကုန်ရဲ့ပတ်သက်တဲ့ခရိုင်ပေါ်လာပြီ okay ဒါဆိုရတော့ပါလိမ့်မယ်နော်ပြီးတော့ရင်ဒီဘက်မှာဆိုလဲတူတူပဲမြို့နယ်အဲ့တော့မြို့နယ်အတွက်ကကျွန်တော်တို့ခရိုင်နဲ့သူကပြန်ဆက်မယ်လေခရိုင်1အောက်ကမြို့နယ်ကတာခရိုင်2အောက်ကမြို့နယ်ကတာ3အောက်ကမြို့နယ်ကတာအဲ့တော့သူတို့တွေအကုန်လုံးကျွန်တော်တို့ဆက်လက်ပေးလိုက်တယ်တော် row ကိုတုံးပြီးတော့နာမည်တွေတတ်မှတ်လိုက်မယ် formula တွေကိုသွား define name ဆိုတာလေးနေလိုက်မယ် sorry create from selection ဆိုတာလေးနေလိုက်မယ် left column မပါတော့ဘူးဒီ left column နဲ့မဆိုင်တော့ဘူးတော် row နဲ့ပဲတတ်မှတ်မယ်တော် row ဆိုတဲ့နေရာကိုပဲအမှန်ချစ်ပြီးတော့ရင် okay ပြီးတော့ရင်ဒီ query ကို select လေးပေး create from selection ပြီးတော့ရင်တော် row ပြီးတော့ရင် okay ဒီ query ကို select လေးပေး create from selection ပြီးတော့ရင်တော် row okay ဒါဆိုရင်နေမဲ့နေကြတဲ့မှာတွားကြည့်လိုက် KI1 KI2 KI3 KI8 ထိအကုန်လုံးမလုပ်ပြီးသွားရည်လေဆိုတတ်မှတ်ပြီးသွားတယ်ဆိုတဲ့အခါမှာဒီဘက်မှာတွားပြီးတတ်မှတ်မယ်ဒီဘက်မှာတွားပြီးထည့်မယ်ခုနတတ်မှတ်ထားတဲ့ name တွေကို data validation တွေကိုတွားပြီးသွားရင် list ဆိုတာလေးကိုတွားပြီးရင်ဒီမှာညများချင်းလေးထိုးဒီဟာကြတော့လေဘယ်က data ကိုလိုချင်တာလဲဆိုရင်ဒီဘက်ကခရိုင်နေရာက data ကိုလိုချင်တာနော်ပြီးတော့ရင် okay ရိုးတန်းတန်းဆိုရင်တော့ဒီဘက်ကခရိုင်ခွန်လို့ရွေးထားရင်ဒီဘက်မှာခရိုင်ခွန်ပဲပေါ်လိမ့်မယ်တကယ်တော့ကျွန်တော်ခရိုင်ခွန်လို့မပေါ်ချင်ခရိုင်ခွန်ရဲ့ indirect ဖြစ်တဲ့ဒီဟာသူကမြို့နယ်73 14ဒါလေးကိုလိုချင်တာဆိုတဲ့အတွက်ရှေ့မှာ indirect ဆိုတာလေးတွားရေးပေးလိုက်အောင်မယ်ဘာမှမခက်ဘူး indirect indirect ခွင့်ပိတ်ပြီးတော့ရင် okay လို့ပေးလိုက်ဒါဆိုရင်ဒီမှာခရိုင်ခွန်လို့ရွေးလိုက်တာ ਨੇ ဒီနောက်မှာခရိုင်ခွန်ရဲ့အောက်က73နဲ့14ပေါ်လာလိမ့်မယ်အဲ့လိုပဲကျွန်တော်တို့မန္တလေးလို့ရွေးလိုက်တာ ਨੇ ဒီဘက်မှာ456ဒီမှာရွေးစရာက456လို့ပေါ်လာလိမ့်မယ်ပြီးတော့ရင်ဒီဘက်မှာခရိုင်9လို့ရွေးလိုက်တာ ਨੇ သူ့ရဲ့အောက်မှာမြို့နယ်30ဒါလေးတစ်ခုပဲရွေးလိုက်လို့ရတယ်အဲ့တော့ဒီအောက်မှာဆက်ပြီးရေးလို့မရသေးဘူးရေးချင်တယ်ဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆို format table တုံးပြီးတော့ table တိစောက်လိုက်မယ် table တိစောက်လိုက်ပြီဆိုရင်တော့ tab ခုံလိုက် sorry tab ခုံလိုက်အောက်မှာပေါ်လာလိမ့်မယ် manly လို့ရေးလိုက်မယ် manly နဲ့ပတ်သက်တဲ့ KI လေးပေါ်လာမယ်သူနဲ့သက်ဆိုင်တဲ့မြို့နယ်လေးပေါ်လာလိမ့်မယ်နောက်တဲ့ tab ခုံအောက်မှာဆက်ပြီးတော့ရေးသွားရုံပါပဲ okay ဒါဆိုရင်ကျွန်တော်တို့ဒီ data validation ရဲ့ name manager လေးရဲ့တုံးပြီးတော့ကျွန်တော်တို့ဒီ exam မှာ drop down list လေးဘယ်လိုဖန်တီးရမလဲဆိုတာလေးကိုနားလည်ထားမယ်ထင်ပါတယ်တော့ဒီကလေးဒီသင်ခန်းစာလေးကကိုရက်အကျိုးရှိလောက်မယ်အကျိုးရှိခဲ့တယ်အသုံးဝင်ခဲ့တယ်ဆိုရင်ဒီ video လေးရဲ့ comment မှာ yes လို့ရေးပေးသွားပါအောင်နောက်နေ့တွေမှာလည်းအားလုံးအတွက်အကျိုးရှိစေမယ်သင်ခန်းစာလေးတွေကျွန်တော်စူးစမ်းပြီးတော့ဝေမျှပေးသွားပါမယ်အားလုံးမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေခင်ဗျာ